တူရကီနိုင်ငံမှာအတိုက်ခံပါတီဟာအဓိကမြို့တွေဖြစ်တဲ့အစ္စတန်ဘူနဲ့အန်ကာရာတို့မှာရွေးကောက်ပွဲအနိုင်ရရှိခဲ့တယ်လို့သိရပါဗျ။လက်ရှိသမ္မတအာဒိုဂန်ဟာတတိယအကြိမ်သမ္မတသက်တမ်းတည်ကြခဲ့ပြီးနောက်တနင်္လာပြည့်ခင်မှာပဲအဲ့ဒီမြို့တွေကိုပြန်လည်ထိန်းချုပ်ဖို့မျှော်လင့်ထားပေမဲ့အခုရွေးကောက်ပွဲရလဟာသူ့အတွက်တည်တာတဲ့ထုံနှက်ချက်တစ်ခုဖြစ်လာတာပါ။သူကြီးပြင်းခဲ့တဲ့မြို့ဖြစ်ပြီးမြို့တော်ဝန်လည်းဖြစ်ခဲ့တဲ့အစ္စတန်ဘူမြို့မှာရွေးကောက်ပွဲအနိုင်ရရေးအာဒိုဂန်ကိုယ်တိုင်ဦးဆောင်ပြီးမဲဆွဲခဲ့တာဖြစ်ပေမဲ့အရင်ရွေးကောက်ပွဲမှာအနိုင်ရဘူးလေအီမာမူဂူကအတိုက်ခံပါတီ CHP အတွက်ဒုတိယမြောက်အောင်ပွဲရယူခဲ့တာဖြစ်ပါတယ်လူ16တန်းနီးပါးရှိတဲ့တူရကီရဲ့မီဂါစီးတီးမြို့မှာခေတ်သစ်တစ်ခေတ်ဖြစ်လာစီရမယ်လို့အာဒိုဂန်ကကြေညာပေးခဲ့ပေမဲ့အစ္စတန်ဘူမြို့ရဲ့လက်ရှိမြို့တော်ဝန်ဟာတမရရဲ့ AK ပါတီကိုယ်စားလှယ်လောင်းထံမဲဆေရခိုင်နှုန်းအသားနဲ့အနိုင်ရမယ်လမ်းကြောင်းပေါ်မှာရှိနေတယ်လို့သိရပါတယ်လွန်ခဲ့တဲ့22ရက်နေ့ကအာနာရလာတဲ့အာဒိုဂန်ရဲ့ပါတီဟာဒေတာတွေရေကောက်ပွဲတွေမှာရှုံးနိမ့်ခဲ့တာအခုတစ်ချိန်ဟာပထမဆုံးအချိန်ဖြစ်တယ်လို့သိရပါဗျ။မြို့တော်အန်ကာရာမှာလည်းတိုက်ခံကိုယ်စားလှယ်လောင်းမာဆော့ယာဖက်ကပြိုင်ဘက်ကိုအနိုင်ရကြောင်းကြေညာထားသလို CHP ပါတီဟာတူရကီရဲ့အတခြားမြို့ကြီးတွေမှာလည်းအနိုင်ရနိုင်တဲ့လမ်းကြောင်းပေါ်မှာရှိနေတယ်လို့သိရပါဗျ။အသက်80အရွယ်သမရအာရုခန်ကရွေးကောက်ပွဲတွေမှာသူမျော်လင့်ထားသလိုဖြစ်မလာခဲ့ဘူးလို့ဝန်ခံထားပါတယ်။ရွေးကောက်ပွဲမဲဆွဲကာလမှာမစ္စတာအာရုခန်ကသူ့ရဲ့သမရသက်တမ်းဟာ2028ခုနှစ်မှာကုန်ဆုံးမှာဖြစ်တဲ့အတွက်ဒီမဲဆွဲမှုဟာသူ့ရဲ့နောက်ဆုံးမဲဆွဲမှုဖြစ်တယ်လို့ပြောထားပါတယ်။2028တူရကီရွေးကောက်ပွဲကိုအီဂရန်နဲ့မန်ဆော့ယာဘတ်တို့နှစ်ဦးလုံးရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မယ်လို့မျော်လင့်နေကြပါတယ်။